also ke mana ke budu buda tu ko ne na de ne meta sa swa tu la current entertainment tv youtube channel ta ta ke a thaw blog dot lemoni sa de ni phe ne la na ta ta ke khan ne na ye sa o du tin nya ara tu ba kha la po interview da ko ko ju bai ne ba kha dot a ta ke tu debate phe pu kwi de blog ne na ke ro sa ba ke de ma ta ge ba da ke ro sa lo go so so le da ne pho ko na pwa pe ti no power the good sa da da pa ti wa da la da lot to lot ku le democratic power got the good sa da ko da ne pa si kwa o pa interview o da ta si so de pa ata o da de pa yek so lo de nya de ma tu ko kwa de na sa la kha de le ta ne de na te tli lo ple le ta ta chen ne ye ta o sat ku da ke pu wa mo pa pi putra ma de pa de knowledge blasteration ne de pa mi o de ma blaster da la sa lo subscribe sa lo notification bell bin me ba ne ta ta ke ha sa sa de le de nya de ti ko blog ko ba ko lo ti de subscriber ba da ti de sa lo notification bell ba ne la ku da ne ma blaster da la sa lo subscribe ne de na mu ma sa nya pe ti ba wa da pu wa interview era kaku jubai na na le ba ka do awe debate na apukwi debate do kaku lali don trump ne ta kera sa do o ta si so de pa ta o da de pa flower to hit la ba er de la na do ma ho pwa peti no pa the gu sa da le ta ksa da ne ko kha de do khai ne pa si kwa la na ksa ne la ပေါ်တနောင်းနေတဲ့တယ်လတာဝဲနဲ့တက်ကဲတော့တာတဘလော့တခော့ဖူလားကော်လာအပီဆိုဒ်နော်တက်ကူလောလာလေတာအနော့ကော့ကိုမူနီတဲ့တောက်တာနဲ့တမစ်ဒီနေပါမနော်အဝဲတက်မှာသာအကူကလော့ဖူလားအဲ့ဒါတဲ့အင်တာဗျူးဟာနဲ့တဲပါလောက်ခမြနဲ့တက်ဝဲနဲ့ဘွာဟစ်ဒူဘွေဝသာအော်ဖာယီဖာထောနော်ဟက်ကီလီယူရိုအဲတကလီဒီလက်ဒီဘေးဝနဲ့အသော်တချီဘလက်တချီတသောချီခီသောဒေါ်တကလီဒီလက်debate ba khu tho kha kha ne ta le du u pwe o cha cha na na le kem david da ta hi a ta sik da la ka ka te ka to da we ba ko me me ka cha le te le sa o da da bed night na na le at ke ba da na ni lo po interview o si kwa o na na he ki le europe to khu de le debate ba chi ta tho chi ki tho da ta ka de ba ne khu tho to khu de le debate ba la kem david ne ta sik da ta le de pwe le no ga di ba ဘာမကတလဲကေရသာတော့နာနနေပါတရှုတတခွတရလဲလဲပုပွဲဘုပွဲနဲ့တကေရသနာလဲဒီဘိတ်နဲ့အဲအဲနော်ခမင်းနဲ့ဖာတကေပါညာနော်အဲအဲသသောညာလဲပွားဘပက်ချီနော်ဖာဘာဘာတေကီလာကေလာလေသာဖန်းနာညာဤနေဘာမနခုတလဲမောဘာမကဘလဲသာအဲထင်းညာလဲပေါ့အဝဲခနဲ့စီဆွကေဝလာဖဲနေနေသဆုကေဖာနာလဲဝဒနော်သဆုကေဖာနာသတုဘအဲအဲသသောနော်အပရတလေကစီထရာဒေါက်တာမကွာသာလေကိုဗစ်မာသာကွာသာလေတခုတခအင်ဖက်ရှင်လာကနော်တနေ့ခေါနေတာဆွတထော်လေဇာဘကူဘကတာနော်တမီပါနော်အိုဒါသာတခုဘနာနာကလစ်ကလစ်နော်ဇာတခုဘသာနော်ကိုလ်နော်တူဘက်နော်နာနာကလစ်ကလစ်နီလာအင်တာဗျူးအစီကွာခပလူလေအဒီဘေးဝဲနေလေသာဖာနာညာခုတာနေအင်တာဗျူးကနေစီကွာလာနကွာကင်းနေဒီဘေးအဗီဒီယိုဒီအတမနောမှာခါဒီဒဘလဘလစကွာနော်ဘာဖက်နေဂျူဘိုင်ဒန်စစ်ဆော်ဒါလာသာတလတိပါနာဂီသာတကွာပါမနော်တတော်ရီတဲသာတလတိပါဒီတော်လသာတကွာပါနော်အင်တာဗျူးကိုခါနေဖက်နေတဲလာတလဆိုင်ဒါစညာနော်ခမညာတလဆိုင်ဒါထူထော်လဲနော်တလဆိုင်ဒါစညာခါနေဘာမနုခိုးသလားအကေရောသာတော့နာအဲအဲထိညာလဲနာထိညာလဲမနော်ဘာမနုခိုးဒီဘိတ်နေကေရောသာတော့နာလေသာဘီဘီရှော့ပါအိုးဆော့ဆော့နာထိုင်ညာလေမော်ဒေါ်တေဝဲမိလောနော်ကွာနော် yes look အိုးသာအကလူကလဲဆာကတော်သာနေတေဝဒအကမနော်သာတကမလားရာတလူအာတလူနော်ဖက်ဒကလူဒီဘိတ်ပါနေတေဝဲနယူးယောက်တိုင်းဟီသာပွိုင်းလောလဲတစီပွိုင်းနော်ဒါသောကလဲဆာကတေကတော်သာနေလကချူလကတီလာတေဝဲအာတလူခူလာနော်သဲဒမဘလိဘလိဘလောလာနော်သဲဒလတက်ခိလခိစီကလေသာဘာဝေဘာဝါနေသာကတူပတ်တဲ့လက်ချူလက်တေဘီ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 ဘွာဝဲနေခေါနေတဲ့ဝဲလီဒါဖက်နေလက်ခီရှိတော့ဟော်ပြောညာနော်အင်တာဗျူးကစီကွတ်ထားတော့လက်တကလီလဘွာဝဲတဲ့ကတူရနော်တဘဘော်ဒီဘာနေနစာထောနဲ့တက်စီစနေလွဲတာတပလာဖာကြီးလीနော်တလူတခေါ်ပါမနော်ဖာနန်ညာလीအဝဲနေလအဝဲတကတအားတော့ထားခုနော်တဘော်ဒီဘာဆက်တော့နေလားနော်ဒါဂျူဘိုင်းနဲ့စီဆိုရလာကွာတဝဲမေတာမွနာလက်သာကတကြီးပါတနာနေလားပက်နိုင်နေလားတပ်ပက်ဒီနော်ပါဟဲဒါလက် CNN လာခေါမင်းနဲ့အင်တာဗျူးခိုင်းပါခုစကအိုဝဲလားအအိုခုဂျူဘိုင်းတော့အာတအိုခုအာအာပါတော့နော်လက်တော့ခုပါတက်တရတို့အိုတွေပါနာ CNN တွေနော်အဝဲကတဲလာ
နမေကွက်ကလေးဂျိုဘိုင်းနဲ့စီဆဒါဟနာတေဝဒါလစာတကွက်ကစတိပိပန်နဲ့လောကလေအကာတဒုမမနော်တေဝဒါလခမ်းရနဲ့ပနပစေးလာလေတာဒီနေ့ဥဒကဟောနဲ့တဲလပတိစညာထွေးမလဲလေအပူခွခအခိုင်မဂျိုဘိုင်းနဲ့တဲထလအပတဒေါ်စီတာလကိုဗစ်ဒေါ်တဆာဒီတာလအင်ဖက်ရှင်လာကသိမလို့နာခိုင်မပစိညာဘကင်နော်လောက်ခတိခဟောနဲ့တကြိုထားတတဲစတဲ့စင်မလဲနော်တို့ဥမလဲတတဲလဥမလဲနော်အမေနဲ့အဲ့ဒါတေဝလတာတကွတကြဝတာဒီဝီဒိုဝတာအာပေဘီပေဘဒလီတာလောနာတကဘခီမနောတလဝရဟာနဲ့အဲ့ဒါချတ်ထွဲကောက်ကွဂျူပိုင်းနဲ့လဲနကွာလဲကောက်ကွဂျူပိုင်းနဲ့တဲနေတာတေဝထရမ့်နဲ့မေပွာလီဒါလာနာအခေါညားနဲ့နကဟေပွာပတိပကလလီဒါတကာတေဝဒီနေတော့ဘာစစ်ထရမ့်ပေါ်တဲ့လူနိဝီတဲလီနာနကွာကင်နေနေစညာလာလီဒါမာတာကဲထားနေနထုတ်တော်တဲ့ဂျူပိုင်းနဲ့ဖလရှ်ဂလူးလာတော့ဝရဟာတဲလအိုဘားမာလညာခါတခုကေကခုဒီဘိနေလာဒီဘိလေတာတပိတစောပါအိုချီတော့အပွားဒီကွာကီတော့တချဘကွာကွဲတဲ့တော့ကွာပါဆန္နာကေအဝဲခါနဲ့ဂျူဝိုင်းနဲ့တကွာကီအဒီဘိပါနဲ့အဝဲတေဝဒါလပွာထရစ်အော်လာချော်လီနော်ပွာဟီယတာချော်စနီတအားပါနော်တပလေလချော်လီတထရစ်အော်လာချော်လီနော်တတိတော်တော့ကခုကပါလေးမအခေါညာနေတော့ဘွေးသိနော်ကခုဂျူဝိုင်းတာအတက်ဒီဘိတလို့တခေါ်တော့အာနော်ဂီလောအမီလောဝဲဖောက်ခုနဲ့ဟလူပေပေပေဘောဒါအမျိုးမျိုးနော်အဒီဘေဝလခိမောရာနဲ့တေလာရာနဲ့တမျိုးအခိုင်တဲ့ထောက်တော့တမျိုးအခိုင်မေဥတချုပါတီလက်ဒီဤအဲပါတာမကွာတာဒီဒီနူနော်နောက်ကောနဲ့ပွားဟိတချုကတော့ဘိုးကိုတခေါ်လာဟောလေဒီဘေတခိုင်ကောကတကတနဲ့ထောက်တယ်လို့တခေါ်ပါတော့ဝဲသိအခေါမြနဲ့ပါဝဲချုကေချဘောဖန်နာလီနော်နမင်းကွက်ခေဖဲဇူလိုင်ဖုန်ဆမ်မတာဝဲသိအကတူလာရာနော်အဝဲဒါစီတော့ပထရဝဲသမှုစီဘောဒီတဖနဲ့အဝဲတဲတကူတဝါဝေတကတဲ့အဝစာပြနော်သာဘလားအဝဲအထီအထအတဟာချုံမတ်ဘတ်ကွာဝါဒအဝဲကျပ်ပြောရနေတော့ဖဲခါနေရကစောနေတဲ့အာကတူလာတာတမင်အထောပါမနော်အတေလာတာခုနေဖဲအမင်းနော်တကလူကီကလူလားနော်အဝဲစာရဒတ်တူလို့တဝဲမခုကျူတီမခုလာဝဲတက်ကိုစဝေးနေအကြာတမိတာခေလားနော်တော့အဝဲစက်တဲတာချုမညာနဲ့ပနတ်ပတ်လပါနော်အဝဲဣဘလေဘလဘလဝဲအဖလမမနလမဒအဝေးမနိဖဖခုတ်ကဒါအဝေးဖနေတူပကမနဒင်းနေဆူလနာတတဝဲစုကိုဖဲတမလာကရ 1% အာဟီနေတပိတဘနာခမနအမပူဖလေဝဲပွာအမေရိကတိဘကပလခွိစီခွိမလာကရနေမိပွာလာအဟီလာဒါလာမိပွာလာအမှုသမကလောလနာမိတခေလောနာလမှုမဆညိုင်းနေနာပဝဲဒဆနဲ့ပတိကော့တာပတောတာနေယူနစ်နာအပသုတော့ပတိပကလာအိုင်ဒီယာနာတဆုကမှုပါဖူရဒလောပကကူရတဲ့ဥဒတာထဲဆိုတူဆိုအမှုမှုကွာကွာဖို့ဒီဖို့သာတို့စီပရိသနေလားနာစီဘလူဘသီလဟေလာသာနာတဲ့ဝဲစီဘလူဘသီလသီဟေလာသာနေလားသူဝဲလောပစဖို့သီဖာလေဟေလာသာနေမေဟီရိုလားနာတဲ့ပကဆဒတခဲလောဖရီဒမ်ဒီမိုကရေစီဒါလဲတခုတဖို့နေလားနာတော့ဆိုတော့ဝတ်တော်သားလဲလောဖရန့်အခုဒေါပလတာတူတဘလောပသူဖို့အစွားခုဖဲနေနေနာဘာမြန်နေကတဲတမလဲတညာအတကတိကတာလောဖဲနေပါနေတာအာဒူကတမှုသူကရနေလားတဆဖခူလစကေဘောနေဒီကမန်ဒါနဲ့ချစ်နေလားတော်တကတူဒေါ်ဘလောညာရတော့ဝတဲ့နာအကတဲလေတာဘီဘလီရှင်းရှောဒေါ်ကလူဒေါ်ကလူနဲ့ကိုဒါတကလူဖို့ခိကလူဟောလားအကားတဲ့ဘာနဲ့တေတေကတာသောနာတေဟာမူဟာမဣဘလီဣဘလနာတနဆုနဆာခုနုလွဲကလာချတာနာခုဒါနေတော့ဝတဲ့ဂျိုဘဲရမှုမစားညာနဲ့အဝဲအတချုကေချဘောနဲ့ဒီဒီဒီနာတာဒီဒီနာတာလားလေအတမီလောဆက်လာလဲဒီဘေးတခါဆမ်းမခါဘောတို့ဝင်လဲနော်ပြောပါနော်ဖယ်နေလားအဒီအဒီနေရနော်ပွတဲ့ချပြဖက်နေပွတဲ့ချပြဒီခေါ်တဲ့နေတော့ဝေတောက်တာတက်ခဲတယ်ဓာတုတယ်တောက်တာအဆာဆာလေးဆိုရစ်ဖာနော်သူကကွာလာတော့သူကကွာလာချင်တာအခရိုင်တက်တမတီဗီချူချင်တာပဲနော်သူလည်းတပလာဆက်တာချင်တဲ့ပခွန်နဲ့မှာပလာဆက်ဒီတာတာတက်လာသောက်လောက်လည်းဒီနေ့သူတီကဘလော့ခ်ဆပ်စခရိုက်ဆလော့နော်တီဖီကေးရှင်းဘယ်လိုကေးနော်သူကကွန်လာတဲ့ခုတော်သေးဘောကကွန်လာတဲ့မနာကေပူတူတော့ဆိုခင်းနေမိတ္တဆက်ဆိုရတယ်လေခီတော့ဗလာနော်တပ်လို့ကွာတဲ့ဘိုင်ဘိုင်